ကျန်ကုန်ဆေးရုံကြီးဝင်းအတွင်းမှာရှိတဲ့ကားရပ်နာကွင်းတွေမှာအငှားရှင်တွေလာရောက်ရပ်နာတာကြောင့်လူနာတွေအတွက်အခက်တွေ့စေတယ်လို့ရန်ကုန်ဆေးရုံကြီးအရေးပေါ်ဌာနကလက်ထောက်ညွှန်ကြားရေးမှူးဒေါက်တာခင်သိန်းကြီးမြင့်ကပြောပါတယ်။ဆေးရုံဝင်းအတွင်းမှာရေးပေါ်ကားတွေနဲ့ဆေးရုံကတာဝန်ရှိသူတွေလူနာရှင်တွေသာရပ်နာသင့်ပြီးအငှားရှင်တွေအနေနဲ့စီးပွားဖြစ်လာရောက်ရပ်နာတာမျိုးရှိနေတယ်လ
ကိုတွားရောက်မေးမြန်းရာမှာဒေါက်တာခင်သိန်းကြီးမြင့်ကိုဖြေကြားဖို့တာဝန်ပေးခဲ့တာပါ ဟာကြိုက်အရေးပေါ်ကလည်းဝင်လာတယ်ဒါပေမဲ့သူတို့အရှိမအားလို့မျိုးတွေပေါ့နော်တုံးလေး၅သီးလောက်ဒါကြောင့်တစ်သီးတည်းမဟုတ်ဘူးပေါ့ပိတ်ရက်ပြီးတော့လူနာဟိုမှုနာပြောတော့ကစတမာရှာနေတာတစ်သီးတည်းမဟုတ်ဘူးပိတ်ရက်ပြီးတော့လုတ်တဲ့အခါကျတော့ဟိုမှုနာပြောဆရာဝန်ကြီးဝင်ထွက်ပို့ရေးပေါ်လူနာတွေနော်ဝင်ထွက်ပို့ပေါ့ပေါ့တော့နှလုံးဆောင်ပဲလဲရှိတော့နှလုံးဆောင်လူနာတွေအတွက်ဝင်
ကျွန်တော်တို့ရဲ့ဂျန်ကိုပြည်သူစေယုံကြီးကိုကူညီတဲ့အနေနဲ့လည်းလုပ်ပေးရမှာဖြစ်ပါတယ်ရှင်။ ကျန်ကိုစေယုံကြီးပိုကျုပ်လမ်းဘက်ကဝင်ပေါက်မှာလာရက်တဲ့အငှားရည်တနေ့ကိုအစီ20တုံးဆယ်လောက်ရှိတယ်လို့ဒေါက်တာခင်သိန်ကြီးမြင့်ကဆိုပါတယ်။အခုလက်ရှိမှာတော့ဒီလိုအငှားရည်တွေမရက်နားအောင်သတိပေးစာတွေကတ်ထားပြီးနောက်ဆုံးအစစ်အနေနဲ့လာတာရင်ထင်းရဲစခန်း50နှစ်လန်ရင်ထင်းရုံးတွေစီဆက်သွယ်ပြီးတော့ရင်ထင်းရဲတွေကိုအကြောင်းကြားရတာတွေလည်းရှိတယ်လို့ဆိုပါတယ်။ကျွန်တော်ဆိုသူရပါ။